နှစ်မီလီယံတရရှိရပါတော့အဲ့လိုပြောမှဆိုသူတို့တရုတ်ပြည်ကိုချစ်တယ်တရုတ်ပြည်ကိုချစ်တယ်ဆိုပြီးအဲ့လိုမျိုးလှုပ်ဆားပါပေါ့နော်ဒီ view ထဲမှာဆိုရင် John Cena လူတိုင်းတိကျလိုက်မယ် John Cena ကဒီ Fast and Furious 9မှာပါတယ်သူပေါ့နော်သူကဒီတရုတ်လူပြောထားရပေါ့နော်သူကဘာပြောလဲဆိုတော့တရုတ်ထဲမှာဟဲတရုတ်ပေါ့ Chinese ပေါ့တရုတ်လူမျိုးတွေပေါ့အာငါပေါ့ငါတို့ရဲ့ Fast and Furious 9တရုတ်ပြည်မှာရုပ်ရှင်ရုံတင်တော့မယ်ပေါ့တရုတ်နိုင်ငံက Chinese တို့ပေါ့တရုတ်ပြည်သူပြည်သားတို့ပေါ့အားပေးကြပါအောင်ပေါ့အာငါအခုရေခဲမုံစားနေတာပေါ့ဒီရေခဲမုံငါရေခဲမုံအရန်ကြိုက်တယ်ပေါ့ဒါပေမဲ့ပေါ့ Fast and Furious ကိုငါပို့ကြိုက်တယ်ပေါ့အဲ့တော့ promotion ဆင်တာပေါ့အဲ့ဒါအကုန်လုံးတရုတ်လိုပြောပြီး promotion ဆင်တာပေါ့နော်အဲ့လိုမျိုးအဲ့လိုနဲ့နောက်ထပ် video တစ်ပုတ်မှဆိုရင် John Cena ကတရုတ်ပြည်ကိုတောင်းပန်ထားတယ်ပေါ့နော်အာရှေ့မှာအထင်မြင်လွဲမှားသွားတဲ့အတွက်တောင်းပန်ပါတယ်ပေါ့သူကဘာပြောလိုက်တာလဲဆိုတော့သူ့ရဲ့ video တစ်ပုတ်မှသူက Fast and Furious 9ကိုသူကတရုတ်လိုမျိုးပြောတာအကုန်လုံး Fast and Furious 9ကိုထိုင်ဝမ်မှာအရင်ပြတာမယ်လို့ပြောလိုက်တဲ့အခါကျတော့ငဘိုးတွေကထိုင်ဝမ်နဲ့တရုတ်နဲ့တနိုင်ငံနဲ့ပါဆိုပြီးအငင်းပွားနေကိစ္စကိုသွားဆွားလိုက်တယ်လို့ဖြစ်သွားတဲ့အခါကျတော့သူကသူ့ရဲ့ဇက်ကတဲ့မလားဟိုလူကြည့်နေမှဆိုလို့လာတောင်းပန်တာပေါ့နော်ငါတရုတ်လိုမျိုးတွေကိုလေးစားပါတယ်ပေါ့ I am respect China I love China ဆိုတော့နောက်ထပ် video တစ်ပုတ်ပြန်တင်လာရောအားနဲ့နင်ကဘာလဲပေါ့နင်အမားတစ်ခုလုပ်ပြီးမှပေါ့ I love China လို့ပြောလိုက်တယ်နင်ရဲ့ဇက်ကကြီးပေါက်သွားမယ်နေစကားလူတွေကြည့်ကြမယ်ဆိုပြီးတော့မှအဲ့လိုမျိုး I love China လို့ငါတရုတ်ကိုချစ်ပါတယ်လို့ပြောလိုက်ရုံနဲ့အကုန်လုံးပြီးသွားမယ်ထင်နေရလားဆိုပြီးတော့တရုတ်ပြည်သူတွေရောပြဿနာတွေတက်ကြာပါเนาะအဲ့တော့ဘာလို့တရုတ်ကလူတွေကတရုတ်ကိုချစ်တယ် I love China ဆိုပြီးွာပြဿနာတခုခုတက်လာပြီဆိုအဲ့ဒါကိုဖြေရှင်းဖို့အတွက်ငါတရုတ်ကိုကျန်ချစ်တယ်လို့ပြောလိုက်တာနဲ့ပဲအဲ့လိုပြဿနာကိုဖြေရှင်းတော့တာကိုသူတို့ဘာလို့မကြိုက်တာလဲဆိုတော့သူတို့အရှိမပြဿနာတွေအဲ့လိုဖြစ်ခဲ့တဲ့ဟာတွေကိုပြောပြမယ်ပေါ့เนาะတရုတ်ပြည်မှာ influencer တယောက်ရှေ့သူ့နာမည်က Vlad သူက Russia လူမျိုးသူကဘာပြောလဲဆိုတော့သူငငယ်လေးကတူရဲ့အိမ်မက်ကတရုတ်ပြည်မှာလာနေချင်တာပြီးတော့တရုတ်ပြည်မှာပဲနေပြီးတော့တရုတ်လူမျိုးဖြစ်ချင်တာပေါ့သူကရုရှားအနေနဲ့မွေးဖွားလာပေမဲ့သူကတရုတ်ပြည်ကိုအရန်ချစ်တာပေါ့သူအဲ့လိုမျိုးပြောတာအခါကျတော့ Vlad က Alter Session နဲ့မှာကန်ကောင်းတော့တရုတ်ရဲ့ဒီသူတို့တရုတ် language center မှာပညာသင်ကြားခွင့်ရတယ်။အဲနဲ့သူကရုရှားနဲ့တရုတ်ကိုပြောင်းလာပြီးတော့မှပညာသင်တယ်။အမကိုရီးယားအမျိုးသမီးတွေက Rila ဆိုတဲ့အမျိုးသမီးနဲ့တွေ့တယ်။သူတို့ချစ်ကြိုက်ပြီးတော့မှ2018မှာလက်ထပ်ပြီးတော့မှတရုတ်ပြည်မှာနေထိုင်နေပေါ့။အဲလိုနဲ့ Vlad ကတရုတ်ကိုအရန်ကြိုက်တဲ့အခါကျတော့သူကသိရတဲ့အချိန်တရုတ်မှာနာမည်ကြီးတဲ့ TikTok ဒုံရင်းလေ။အဲဒုံရင်းမှာသူကအဲလို post တွေတင်ပြီးတော့မှနာမည်ကြီးပြီး social influencer ဖြစ်အောင်လုပ်တာပေါ့နော်။နိုင်ငံခြားသားလဲနိုင်ငံခြားသားဆိုတော့တရုတ်ပြည်မှာအဲလိုနိုင်ငံခြား social influencer တွေဆိုအရန်ကြိုက်ကြတာကိုလူကြီးတွေကအခါကျတော့သူကလည်းအဲ့ဒါကိုခွင့်ကောင်းယူပြီးမှသူက wine ရောင်းတဲ့လုပ်ငန်းတစ်ခုကို wine review လုပ်တာပေါ့နော်တည်တယ်မလား wine ကို review လုပ်တာပေါ့ wine ဘူးလေးကင်ပြီးမှသူကအဲဒီ wine လေးကတော့ကျွန်တော်စမ်းတောက်ကြည့်ရဖြစ်တယ်ညာဖြစ်တယ်ပေါ့ဒါ wine မဟုတ်ဘူးနော်ဒါရေပလင်းကြီးအဲ့ဒါအဲ့လိုမျိုးတို့ကျင်ညာတဲ့အဲ့လိုမျိုးလောက်တာပေါ့နော်အဲ့လိုနဲ့တူကပုံမှန်ပဲတင်လာခဲ့ပေါ့ထောင်ရင်းမှာဒါပေမဲ့လုံးဝမအောင်မြင်မအောင်မြင်တူကတာမန်ရုပ်ရည်ပဲရှိရလူပဲဆိုတော့တိတ်မအောင်မြင်တာပေါ့နော်အဲ့လိုနဲ့ဘာဖြစ်လဲဆိုတော့အဲ့ရက်မှာသူလဲကြိုးစားကြိုးစားနေသူ့မိန်းမကလည်းကလေးမရနိုင်ဘူးသူ့မိန်းမသူ့ထက်ကအသက်25နှစ်ကျော်ကိုရီးယားလူမျိုးအမျိုးသမီးပေါ့နော်အဲ့လိုခက်ခဲနေတဲ့အချိန်မှာပေါ့သူ့အမေကသူ့ကိုဖုံးဆက်လာတယ်တာအေးငါတရုတ်ပြည်လာလဲမလို့ပရရှားသူ့မိန်းမအဲ့နဲ့တူကသူ့မိန်းရရှားကိုရောက်လာပြီးတော့မှတရုတ်ပြည်မှာသူ့တရုတ်ပြည်ကနေရာလိုက်ပြရတယ်မုန်းနေကျူးတယ်အဲ့ဒါကိုဒုံကြီးမှတင်လာတဲ့အချိန်မှာလုံးဝဟုတ်ထားရောပြီးတော့မှ million 1 million follower တပတ်အတွင်းရသွားတာဒုံရင်းမှာပေါက်သွားပေါက်ချသွားတဲ့အခါကျတော့အိုးအဲ့လိုနဲ့သူကသူ့အမေလည်းပြန်သွားရောသူက content ကမရှိတော့ဘာတင်ရအောင်လည်းမသိဘူးအရင်တော့ wine တင်တယ် wine အကြောင်းနေတင်တယ်မအောင်မြင်ဘူးအမေလာတော့အမေအကြောင်းကိုတင်လိုက်တော့အောင်မြင်သွားရပါတော့တရုတ်အကြောင်းပါတော့တရုတ်မှာသူ့အမေကတရုတ်စားတောက်တွေဘလောက်ကြိုက်တယ်သူ့အမေတရုတ်စားတောက်တွေဘလို့စားရဆိုပြီးသူအဲ့လိုလုပ်တာကိုအဲ့ဒါအဲ့လိုနဲ့သူ့မြေတရုတ်ကိုအရန်ကြိုက်တယ်ဆိုတော့အကြောင်းနဲ့သူကလှုပ်တာ။အဲ့မှာသူ့မြေလည်းပြန်သွားတော့ content ကမရှိတော့မရှိတော့သူပါပဲဆက်လုပ်ရလဲဆိုတော့တရုတ်ကဘလောက်ကောင်းတယ်တရုတ်မှာဘလောက်တောင်စင်မြင့်တယ်တရုတ်ကဘယ်ရာတွေသူကြိုက်တယ်ဆိုတော့သူကဒီနာ I love China ဆိုပြောတော့အဲ့ခေါင်းစဉ်ကြီးနဲ့ကွာသူဘာတွေကြိုက်တယ်ဘာတွေကြိုက်တယ်တရုတ်ကိုသူတရုတ်ပြည်ကိုသူဘလောက်တောင်ကြိုက်တယ်ဆိုတော့အကြောင်းတွေအချီးမွန်ခံဖွင့်တဲ့ဗီဒီယိုတွေပဲသူဆက်တိုက်တင်တဲ့အခါကျတော့လူကြီးကကြိုက်ကြတယ်လေသိရမလားကလေးတွေမဟုတ်ဘူးလူငယ်တွေကျတော့စဉ်းစားတတ်တယ်နော်အဲ့လေလူကြီးတွေကြလဲအဲကြည့်ပါဦး foreigner ရငါတို့ night view ကြိုက်တယ်ကြိုက်တယ်ဟိုကလည်းကြိုက်တယ်ဒီလည်းကြိုက်တယ်ပြောနေတာဆို follow ကြဆိုရင်သိရမလားအယားကို follower အများကြီးအခုလက်ရှိမှာဆို follower 14 million လောက်ရှိရပေါ့နော်သူကအဲ့လိုမျိုးသူ့ရဲ့မိန်းမကလည်းတယောက်ကြာ follower များသွားတော့ကိုရီးယားမကလည်းသူဒီတရုတ်ကရိုးရိုးဝယ်စုံမျိုးလေး sandwich ကြည့်ပြီးမှ review တွေလုပ်တာပေါ့နော်အဲ့ fashion ပုံစံမျိုးပေါ့အဲ့ဒါသူ့မိန်းမကလည်း follower million နှစ် million တိရရှိရပေါ့နော်အဲ့လိုပြောမယ်ဆိုသူတို့တရုတ်ပြည်ကိုချစ်တယ်တရုတ်ပြည်ကိုချစ်တယ်ဆိုပြီးအဲ့လိုမျိုးလှုပ်ဆောင်ပါပေါ့နော်ဘာမှလှုပ်ရှားမလို့လေနော်တခြား social influencer တွေကသူတို့ content တွေအတွက်ကုန်ကြမ်းနေရှာမညံနေတွင်းတာသိရမလားကင်မရာတွေနဲ့လုံနေအချိန်မှာသူတို့အားလုံးမဟုတ်ဘူးသူတို့တရုတ်ပြည်ကဒီစားတောက်လေးကောင်းနေ
တယုတ်ပြည်မှာဘလို့တွေတိုးတက်ပြောင်းလဲနေပြီအတယုတ်ပြည်မှာဘလောက်တောင်ကောင်းနေပေါ့ပြည်တယုတ်ပြည်ကဖုန်းဝင်လဲတူအဲ့လိုမျိုး Huawei တက်မလား Huawei ထုတ်တယ်တယုတ်ပြည်ဖုန်းဆိုတယ်ဟာ iPhone မကြိုက်ဘူး Huawei အကောင်ဆုံးပဲပြည်ညာပြစ်တယ်ဆိုပြီးအဲ့လိုမျိုးပေါ့နော်သူတို့တယုတ်ပြည်ကိုချီးမွမ်းကန်ပေါ့ I love China ဆိုတယုတ်ပြည်ရဲ့ချီးမွမ်းကန်ကိုပဲဖွင့်ပြီးမှတူနာမည်ကြီးလာပါမှလှုပ်ရှားမလို့ပဲလေပေါ့နော်အခါကျတော့ပတ်စံလည်းအများရပါပေါ့နော် follower အများရဆိုကြော်ညာလည်းရတယ်ဆိုအခါကျတော့တယုတ်ပြည်ကလူရပြောကြပေါ့ဒီလူကပေါ့နော်ဒီ vlog ဆိုတဲ့ Russia အကောင်ကပေါ့နော်အဲငါတယုတ်ကိုကြိုက်ဗာလဲသူ့ရဲ့ password ကဗာလဲဆိုတော့ဗောသူ့ရဲ့ Alipay password ကဗာလဲဆိုတော့ I love China I love China လို့ရိုက်ထည့်လိုက်တာနဲ့သူကအဲသူ့ Alipay ထဲမှာပတ်စံ million နဲ့ချီပတ်စံနေဝင်လာတယ်ဗောနော်အဲ့လိုမျိုးပြောချင်တာကဘာမှလှုပ်ရှားမလို့နိုင်ငံခြားတာဖြစ်အောင်ねဟိုမှာတယုတ်ပြည်ကိုချစ်တယ်တယုတ်ပြည်ကကောင်းတယ်တယုတ်ပြည်ကအရန်ကိုကောင်းမွန်တယ်တယုတ်ပြည်တခြား Russia ထဲကိုကောင်းမွန်တယ်အဲ့လိုမျိုးတွေရှောက်ပြောလိုက်တာနဲ့ပဲအဲတကယ်ကြီးမဟုတ်ပဲနဲ့လဲရှောက်လို့ဗောနော်ချီးမွမ်းကနေရှောက်ဖွင့်လိုက်တဲ့အခါကျတော့လူကြီးကြီးကြိုက်ပြီးမှ follower တွေများပြီးနာမည်တွေကြီးပြီးတထေးဖြစ်ကုန်တာဗောနော်အဲ့ဒါဒီတယောက်ထဲမဟုတ်ဘူးဗောနော်တခြားအဲ့နိုင်ငံခြား influencer တွေလည်းအဲ့လိုပဲသူကလေဒီတလားနလားအတွင်းမှာ top 5နိုင်ငံခြားတာ foreign influencer ဆိုပြီးချိတ်သွားတာဗောနော်နိုင်ငံခြားတာ influencer တွေထဲမှာလေအဲ့လိုမျိုးဗောအဲ့တော့ဘာလို့အခုလိုမျိုးတွေဒီနိုင်ငံခြားတွေကိုဘောနော်ဒီတရုတ်ဘာတရုတ်ပြည်ကိုကြိုက်တယ်လို့ပြောရုံနဲ့ပဲနာမည်တွေကြီးပြီးတော့အဲ့လိုတွေကောင်းစားသွားတဲ့အခါကျတရုတ်ပြည်ကလူငယ်တွေကမကြိုက်ကြဘူးဘောနော်လွယ်လွယ်ကူကူကြီးအောင်မြင်သွားတဲ့လိုမျိုးဖြစ်တဲ့အခါကျတော့လေသူပဲမဟုတ်ဘူးကွာနောက်ထပ်အဲ့လိုပဲနိုင်ငံခြားတွေ influencer တွေလည်းရောက်လာပြန်ပြီဟာငါတရုတ်ပြည်ကိုအရန်ကြိုက်တယ်တရုတ်တချင်းလေးတွေနိုင်ငံခြားတာဒီတည်းမလားတရုတ်တချင်းတွေအလွတ်ကျက်ပြီးတော့နိုင်ငံခြားတချို့တရုတ်တချင်းတွေကောက်ဆိုအာတရုတ်ကလူကြီးကကြိုက်ပြီးတော့ like ပြီးတော့မှ follow တွေလုံးနာမည်တွေကြီးတိုင်းငံလုံးသီးပတ်စံတွေအလကားနဲ့ရပါမှလို့ရအောင်လို့နိုင်ငံခြားတာဖြစ်ရင်ကိုရရင်နိုင်ငံခြားတာဖြစ်ရင်ကိုတရုတ်ချင်းလေးတွေခောက်ဆိုးနာမည်ကြီးပေါ့နော်အဲ့လိုမျိုးနောက်ပိုင်းတော့ဘလို့တွေတောင်လောက်လာလဲဆိုတော့အဲ့မှာလုံးဝခရက်ထားသွားတယ်ကိစ္စတခုပေါ့နော်အားပါလဲဆိုတော့ဟိုဒုံရင်းမှာပေါ့နော်ရုရှားမှာလေသူ့နာမည်ကရုရှားနာနာဆိုပြီးတော့အဲ့လိုမျိုးရုရှားနာနာပေါ့အဲ့လိုမျိုးကောင်းမလေးနာမည်အဲ့ကောင်းမလေးတူအပေါ့နော်တရုတ်ပြည်ကအရန်ကောင်းတာပဲငါတရုတ်ပြည်ကယောက်ျားတူအရန်ကြိုက်တယ်ငါတို့ရုရှားမှာဆိုရင်အမျိုးသမီးတွေကအလုတ်လုတ်ရတယ်ယောက်ျားမလုတ်ဘူးကလေးတွေကိုလည်းငါတို့ကထိန်းသိမ်းရတယ်ပေါ့တေးဥပီမှာဆိုယောက်ျားအလုံးလုတ်ပြီးတော့မမိမဘာမှလုတ်ဆရာမလို့အိမ်မှာနေပြီးခမင်းချက်ကလေးနဲ့နေုံပဲပေါ့အရန်စိန်ကြတယ်တေးဥပီကယောက်ျားလေးကိုယူကြပါရုရှားကမျိုးသမီးတွေပေါ့ရုရှားမျိုးသမီးတေးဥပီကိုလာပြီးတော့တေးဥပီရဲ့ယောက်ျားလေးကိုယူကြပါဒီမှာအရန်ကောင်းတယ်ဒီမှာအရန်စင်ပြေဆိုပြီးပေါ့တေးဥပီကယောက်ျားလေးကောင်းကြောရှယ်ပြောတာအဲ့ရုရှားမလေးကအဲ့လိုနဲ့တရက်မှာသူနာမည်ကြီးရပါဘောနော်နာမည်ကြီး follower တွေအများကြီးရပတ်စံရဗျူးတွေရတယ်မလားအဲ့ဒီအချိန်မှာဘာဖြစ်လာလဲဆိုတော့တရုတ်အမျိုးသားတို့ရလဲဝင်းရံတာဘောနော်ရုရှားမှလည်းသူတို့ကောင်းကြောင်ပြောနေရဆိုအဲ့မှာတရက်မှာသူ like လွတ်တဲ့အချိန်မှာအဲ့လိုအဲ့လိုမျိုးအရန်လောက်ခါလိုက်တဲ့အချိန်မှာဒီ fader failure ကြီးက effect ပေါ့နော်ဒီမျက်နှာကြီးကကွာသွားတဲ့အချိန်မှာဘေးဆောင်ကြီးဘာကြီးမြင်လိုက်ရလဲဆိုတော့ယောက်ျားမျက်နှာကြီးပြောချင်တာကအဲ့ဒီဒုံရင်းမှာရုရှား effect ရှိရယ်ကိုယ့်ရဲ့မျက်နှာအဲ့ Russia effect ထဲလိုက်ကိုယ့်မျက်နှာရုရှားမှလေးပုံစံပြောင်းသွားတာတကယ်ကနောက်ွယ်မှာကြိုးကင်နေတဲ့ကောင်ကတယုတ်ယောက်ျားကြီးမိမတောင်မဟုတ်ဘူးယောက်ျားကြီးကရုရှားကောင်မလေးပုံစံဟန်ဆောင်ပြီးတယုတ်ယောက်ျားလေးကောင်ဆောင်တိုင်းမျိုးဆက်ပြီးရနာမည်ကြီးနေအခါကြောလေးတော့အဲ့ဒါတယုတ်ပြောဟိုလေးတကျော်ဖြစ်သွားပေါ့တယုတ်ကောင်းကြောင်ပြောလိုက်တာနဲ့နာမည်ကြီးွားကွာနိုင်ငံခြားတာတယောက်ကတယုတ်ကောင်းကြောင်ပြောလိုက်နာမည်ကြီးွားရေးဘာမှလုပ်စရာမလိုပတ်စံထိုင်ပတ်စံထိုင်တင်းရုံမယ် follower တွေရပြီလူကြီးတွေကြိုက်တာလူကြီးကြိုက်ပြောနေတာပေါ့နော်အဲ့လိုမျိုးလူငယ်ကြောင့်မုန်းတာပေါ့နော်ငါတို့ကတော့နာမည်ကြီးဖို့အတွက်နှိမ့်ရှိလာများ content နေ content နေရေးရကင်မရာတွေနဲ့ကြိုးစားပန်းစားငါတို့ကဗီဒီယို creator ပြန်အောင်လုပ်လိုက်ရတာတည်မလားဟိုတယုတ်မလေးတွေဆို makeup တွေပြင်တည်မလားသူတို့ကြောဘာမှလုံးဆံမလို့နိုင်ငံခြားတာဖြစ်နေရတယ်တရုတ်ကဘာကောင်းတညာကောင်းနေပြောလိုက်တဲ့ချစ်ချင်း follower တွေတို့ပြီးတဲ့နိုင်ငံလုံးတီးပြီးမှပတ်စံရရပါတော့ကြော်ညာတွေရကြော်ညာတွေရပွဲတွေတဲရအဲ့လိုမျိုးလွတ်လွတ်ကူကူပြင်တာပါတော့ foreigner တွေအတွက်ကိုလေအဲ့ဒါတော့မြန်မာနိုင်ငံမှာလည်းရှိရလीเนาะမြန်မာနိုင်ငံမှာဆိုအဲ့လိုပဲ foreigner ဆိုရင်တခုခုလောက်လိုက်ပြီးဆိုရင်ဘာမှ foreigner ဖြစ်နေကိုမှအလကားနေနာမည်ကြီးပါရဲ့ဘာမှတော်ကြမလို့တချင်းလည်းအရန်ဆိုတဲ့ဆရာမလို့ရန်ကြီးတစ်ဖက်ကန်ခက်ကြီးတရုတ်ဆောင်တော်နေကြလည်းမလို့တစ်ဖက်ကန်ကက်ကြီးกว่าအဲ့လိုဘာမှကိုတော်နေကြမလို့ဟာအဲ့လိုမျိုးမြန်မာနိုင်ငံမှာလည်းရှိရဒါနိုင်ငံနာမှာရှိရကိစ္စပါလေဒါတော့တရုတ်မှာဖြစ်တဲ့ဟာကိုကက်ကပြောပြပါเนาะအဲ့လိုမျိုးအခါကျတော့ကိုရုရှားမလေးလို့ထင်တယ်တရုတ်မှာတရုတ်ကောင်ညာနောက်ကနေကြိုကြိုက်ထားပါเนาะအားကြောင့်မလို့လေတရုတ်ပြည်မှာဆိုအရန်ဆန်ဆန်တစ်ဖြစ်တာပါเนาะတရုတ်ပြည်ကိုချစ်တယ်လို့ပြောပြီးမှာ foreigner တွေတရုတ်ပြည်ကဘာကောင်းတဲ့ညာကောင်းတဲ့ပြောပြီး foreigner တွေလှုပ်လှုပ်ရှားသွားပါเนาะဒီတကယ်တမ်းစူးစမ်းဖန်ဆန်းလှုပ်ထိုင်ရတဲ့လူတွေကြတော့ဟဲ့သူတို့ကတော့နိုင်ငံခြားနဲ့ရောက်လာပြီးမှာတရုတ်ပြည်ကိုချစ်တယ်လို့ထိုင်ပြောပြီးနာမည်တွေကြီးပတ်စံနေရငါတို့မှာတော့စူးစမ်းဖန်ဆန်းငါတို့တရုတ်လူမျိုးတွေကြောင့်စူးစမ်းဖန်ဆန်း content တွေရေးဖန်တီးလိုက်ရတာနာမည်လည်းမချီးဘူးပေါ့เนาะအဲ့လိုအဲ့လိုဆရာအဲ့လို
အဲ့လိုနဲ့တရုတ်ယောက်ျားကြီးဟာရုရှားကောင်မလေးပုံစံဖေးလာတုံးပြီးတော့အဲ့လိုနာမည်ကြီးပစံနေရ follower တွေဆိုတော့တခြားတရုတ်ကောင်လေးတွေကလည်းအဲ့လိုမျိုးတွေ like လုပ်ကြလို့နောက်ဆုံးတုံးရင်းကနေအဲ့ဒီရုရှားမျက်နှာပေါ့နော်ရုရှားမျိုးတမီးမျက်နှာပုံစံပြောင်းလို့ရတဲ့ effect ကို application ကနေဖယ်လိုက်ရတဲ့အထိကိုဖြစ်သွားခဲ့တာပေါ့နော်အဲ့တော့ဒီကိစ္စလေးကတော့ဒါအလောလောဆယ်ပေါ်တော့နိုင်ငံသားတွေကိုနိုင်ငံရောက်လာတယ်ကိုနိုင်ငံအရန်ချက်တယ်ဘာမှမအကုန်ကောင်းနေကုန်ကောင်းနေအကုန်လုံးပြောလူကြီးကြိုက်တယ်ပြောပြီးတော့တော့ကြိုက်တယ်ပြောပြီးမှ follower တွေပတ်စံနေရှာသွားတယ်ကိစ္စပေါ့နော်အားကြောင့်မလဲတရုတ်ပြည်ကဂျွန်စီနာကိစ္စတော့ကလည်းဂျွန်စီနာ I love China I respect China အဲ့လိုမျိုးပြောလိုက်ရုံနဲ့ပဲနင်အရှိမငါတို့ China နဲ့ Taiwan ကမတူတဲ့နိုင်ငံမှာဆိုပြီးအဲ့လိုမျိုးပြောထားတယ်ပြီးတော့မင်းကကိုယ့်ရဲ့ဒီဇက်ကားပေါ့နော်ဇက်ကား promotion ကြောက်အောင်မှာဆိုလို့ဇက်ကားလာကြည့်ရလူမရှိတော့မှာဆိုလို့ဥမာကွာသူ့မုံပြီးမှဇက်ကားမကြည့်တော့ဆိုတော့ Vice Score လောက်မှာဆိုလို့I love China I respect China ဆိုစကားလုံးကိုတုံးလာလာဆိုပြီးတော့အဲ့လိုကြည့်ရတည်ထားပါကိစ္စလေးပေါ့နော်အဲ့တော့ Catalina မိတ်ဘာဖြစ်ပါရှင်ဒီနေ့ဗီဒီယိုလေးကိုကြည့်ပြီးတော့မှအသွေးစာလေးတစ်ခုရခဲ့ comment လေးချိတ်ပေးခဲ့ပါဦး Catalina နဲ့အခုလိုဗီဒီယိုလေးကိုကိုဗီနာနဲ့တငယ်ချင်းတယောက်ကအပြင်းပြေးလာပြောနေတဲ့လိုမျိုးလေးကိုထမင်းချက်နေတဲ့ချိန်ဆက်ချုံနေတဲ့ချိန်အနားယူနေတဲ့ချိန်မှာဖုန်းလေးပေးချပြီးတော့မှအပြင်းပြေးလေးနားထောင်လိုက်ရအောင်တင်ဆက်ပေးနေခြင်းဖြစ်ပါရှင်အားလုံးမတပြေရှင်တို့နေ့လေးကိုပိုင်ဆိုင်နေပါစေ။ Catch video လေးတွေကိုကြိုက်နေတဲ့တည်းဆိုရင်တော့ like and follow subscribe လုပ်ပြီးအားပေးပါအောင်လို့တောင်းဆိုချင်ပါတယ်။တတ။ Catalina be my friend.